YDB ကိုကြည့်ရှုနေကြတဲ့ပရိသတ်များမင်္ဂလာပါခင်ဗျာအခုဆိုရင်တစ်ကမ္ဘာလုံးရင်ဆိုင်နေရတဲ့ဗီဇပြောင် COVID virus နဲ့ပတ်သက်တဲ့နောက်ဆုံးရအရေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဆုံးတစ်ပုဒ်အနေနဲ့အားလုံးရင်ဆိုင်နေရတဲ့ virus ကပ်ပွဲကြီးမှာအာဆီယံကအင်ဒိုနီးရှားဟာကမ္ဘာမှာအများဆုံးအဖြစ်တစ်နှစ်ကိုလူ6000နီးပါးပိုးကွဆက်ပြီးတော့တထောင်လောက်သေဆုံးနေပါတယ် ဆိုင်ရုံအလုပ်ရုပ်တိုင်းလိုလိုဝန်ထမ်း10ရာခိုင်နှုန်းအထက်ဗိုင်းရပ်စ်ကူးစက်ခံရပြီးဆေးရုံတွေမှာလူနာထားဖို့ရောအောက်ဆီဂျင်နဲ့အသက်ရှူဆက်တွေပါမလုံလောက်တော့ပါဘူးတိုင်းပြည်လူဦးရေရဲ့6ရာခိုင်နှုန်းနှီးပါးပဲကာကွယ်ဆေးထိုးရသေးပြီးတော့မနေ့ကတော့ဖိုင်ဇာဆေးတန်း50မှာယူလိုက်ပါတယ်နှာခေါင်းဆေးတက်ဖို့ခက်ခွာခွာနေဖို့လက်ဆေးဖို့သတိပေးထားပြီးတော့လူနာတွေအတွက်ရေးဖို
နောက်ထပ်တစ်ပုတ်အနေနဲ့အာဆီယံထဲကမလေးရှားနိုင်ငံမှာလည်းဗီဇပြောင်းဗိုင်းရပ်စ်ကူးစက်မှု12,000ကျော်ခဲ့ပြီးတော့သေဆုံးသူ100အထက်မှာဖြစ်ခဲ့ပါတယ်။လော်ဒေါင်ကန့်သက်ပိတ်ပင်လိုက်တဲ့တလခွဲအချိန်မှာပဲမလေးရှားနိုင်ငံဟာဗတ်ပေါင်းစုံမှချိနဲ့သွားခဲ့ရင်ဆေးရုံမှာလူနာတွေပြည့်နေနေခဲ့ပါတယ်။အလုံးလက်မဲ့တွေလည်းအစားအသောက်အတွက်ရုန်းကန်နေရပြီးတိုင်းပြည်စီးပွားရေးလည်းကျဆင်းသွားခဲ့ပါတယ်။မလေးရှားကမနေ့ကစပြီးဆိုင်နိုဘက်ကာကွယ်ဆေးတွေကိုထပ်မတုံးတော့ပဲဖိုင်ဇာဆေးကိုပဲတနေ့ကိုအလုံးကြီး4သိန်းကျော်ထိုးပေးနေပါတယ်။အခုဆိုရင်မလေးရှားရဲ့လူရေ25ရာခိုင်နှုန်းလောက်ဟာဖိုင်ဇာဆေးတစ်လုံးထိုးပြီးသွားပြီလဲဖြစ်ပါတယ်ခင်ဗျာ နောက်ဆုံးတစ်ပုတ်အနေနဲ့ကမ္ဘာမှာဘရာဇီးအင်ဒိုနီးရှား UK အိန္ဒိယအမေရိကန်ရုရှားစသဖြင့်ဗိုင်းရပ်စ်ကူးစက်တာတွေများနေပြီးတော့ဗီဇပြောင်းပို့ဟာနေရာနဲ့ပြက်လာနေပါတယ်ကာကွယ်ဆေးနှလုံးထိုးပြီးတဲ့သူတွေမှာလည်းဗီဇပြောင်းပို့ထပ်ကူးတာမျိုးတွေရှိလာနေပြီးခလေးတွေလည်းအရင်ကထက်ပိုကူးတာများလာပါတယ်ကျန်းမာရေးတာဝန်ခံတွေကတော့ဗိုင်းရပ်စ်မကူးစက်အောင်စည်းကမ်းချက်တွေလိုက်နာနေထိုင်တာကအထူးအောင်ဆုံးဖြစ်တယ်လို့နှိုးဆော်ထားတာလည်းဖြစ်ပါတယ်ခင်ဗျာအခုကမ္ဘာပေါ်မှာဖြစ်ပွားနေတဲ့ဗီဇပြောင်းကိုဗစ်ဗိုင်းရပ်စ်ကူးစက်ခံရတဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးနေတဲ့ဒီစီဇန်ကိုတော့ YTV Channel ရဲ့ရုပ်သံစီဇန်မှာကြည့်ရှုအားပေးနိုင်ပါတယ်ဒါ့အပြင် YTV Telegram လူမှုကွန်ရက်နဲ့ YTV Channel YouTube တို့ကနေလည်းကြည့်ရှုနိုင်ပါတယ်ခင်ဗျာကြည့်ရှုနေကြတဲ့ပရိသတ်များလည်းယောဂကပ်ပီးများကင်းဝေးပြီးတော့ကျန်းမာရွှင်